မင်္ဂလာပါခင်ဗျာကျွန်တော်ရဲ့တခြင်းတွေကို YouTube channel ကနေအားပေးနေတဲ့မိဆွေတွေကတချို့သောမိဆွေတွေကကျွန်တော်ကိုကျွန်တော်ရဲ့ Facebook အကောင့်လေးကိုမေးကြပါတယ်ကျွန်တော်မှာ Facebook အကောင့်လေးရှိလားလို့မေးကြပါတယ်ကျွန်တော်မှာ Facebook အကောင့်ရှိပါတယ်ကျွန်တော်ရဲ့ Facebook အကောင့်ကိုကျွန်တော်တင်တဲ့တချင်းဗီဒီယိုရဲ့အောက်မှာပဲကျွန်တော် link ချထားပေးထားပါတယ်ပထမဦးဆုံး YouTube တဲကိုဝင်သွားမယ်ပြီးရင်ကျွန်တော်ရဲ့ဗီဒီယိုလေးကျွန်တော်ရဲ့တခြင်းတင်တဲ့ဗီဒီယိုလေးဗီဒီယိုရဲ့အောက်ကိုသွားပါမယ်ဒါဆိုရင်ဒီခြင်းရဲ့ဗီဒီယိုရဲ့အောက်မှာကျွန်တော်တို့ဒါဆိုကွန်မန်ဖြစ်ပါတယ်ဒီပြားတေးလေးကိုတိုက်မယ်နော်ဒီတခြင်းနာမည်ရဲ့ဒီမိုးဇက်တေလေးတို့တခြင်းနာမည်ရဲ့ဒီညာဘက်ထိတ်ဆုံးလေးမှာဒီဘုရား outside နဲ့ဘုရားလေးရှိပါတယ်အဲ့ဒါလေးကိုတိုက်လိုက်မယ်ဒါဆိုကျွန်တော်တို့ link တောင်းခုကြလာပါတယ်ဒါ YouTube link ရယ် Facebook page link ရယ်ကျွန်တော်ရဲ့တကူရေးတောင်းတဲ့ Facebook account လေးဖြစ်ပါတယ်ဒီအောက်ဆုံး account လေးကိုဝင်လိုက်ပါဒါကတော့ကျွန်တော်ဖုန်းကiOS ဖြစ်ပါတယ် iPhone ဆိုတော့ तू อ่ะ तू ငကို app တဲ့ကိုမသွားပဲねဒီ browser တဲ့မှာပဲပေးဝင်ပါတယ် browser တဲ့ကိုပဲပေးဝင်ပါတယ်ကျွန်တော်ဒီမှာဒီအောက်ဆုံးဟာလေးကိုနှိပ်ကြည့်မယ်တော့ဟုတ်ပြီတမဒါဆိုရင်ကျွန်တော်ရဲ့ Facebook account လေးဖြစ်ပါတယ်ဒါဆိုကျွန်တော်ရဲ့ Facebook account လေးပါဒီအောက်ဆုံးလေးပါเนาะကျွန်တော်ရဲ့ Facebook account လေးတချို့ကတငယ်ချင်းတွေလာမေးကြတယ် Facebook account လေးလိုချင်လို့တဲ့အဲ့လိုမျိုးပါเนาะကျွန်တော်ရဲ့တချင်ကိုအမြင်အားပေးနေတဲ့တငယ်ချင်းတွေမိတ်ဆွေတွေအားလုံးကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ account လေးကိုလာမေးတဲ့အတွက်လည်းကျွန်တော်ဝန်တာပါတယ်ကျွန်တော်ကိုပို့ပြီးတော့ရင်းနှီးခြင်းတဲ့အတွက်လည်းကျွန်တော်ဝန်တာပါတယ်ကြိုလဲကြိုဆိုနေပါတယ်ခင်ဗျာအားလုံးမင်္ဂလာပေါင်းတဲ့ခံကြပါစေဒီနေ့ကတော့ဒါလောက်ပါပဲခင်ဗျာအားလုံးမင်္ဂလာပါခင်ဗျာ